မြောက်ကိုရီးယားတို့လျှို့ဝှက်ထားတဲ့ဟိုတယ်ကြီးတစ်ခု။ချောင်းမြို့တော်မှာတည်ရှိတဲ့ Ryan Union Hotel ဆိုတာကတော့မြောက်ကိုရီးယားနိုင်ငံအမြင့်ဆုံးဟိုတယ်တစ်ခုဖြစ်ပြီး330မီတာမြင့်မားပါတယ်။ချောင်းမြို့တော်မှာကတော့ဟန်ရေးပြဖို့တည်ဆောက်ထားတဲ့အထင်းမဲ့ရုပ်တုတွေအဆောက်အအုံတွေနဲ့ပြည့်နေတာဖြစ်ပြီးအဲ့ဒီအဆောက်အအုံတွေအလုံးကိုဖိလမစ်ပုံ Ryan Union Hotel ကြီးကဖုံးလွှမ်းထားပါတယ်။အဲ့ဒီဟိုတယ်ကြီးကိုတော့ကီလိုမီတာအတော်ဝေးဝေးကတောင်မှလမ်းမြင်နေပါတယ်။ Ryan Union Hotel ကိုတော့ကမ္ဘာအမြင့်ဆုံးဟိုတယ်တစ်ခုဖြစ်ဆောင်လုပ်ခဲ့တာဖြစ်ပါတယ်။ဆောက်ရည်လုပ်ငန်းစဉ်ကိုတော့လွန်ခဲ့တဲ့နှစ်ပေါင်း30လောက်ကစတင်ခဲ့တာပါ။နေ့အနေငယ်ကြာမှာပဲဟိုတယ်ရုပ်လုံးကပေါ်လာခဲ့ပါတယ်။ဒါပေမဲ့လည်းအခုအချိန်ထိအဲ့ဒီဟိုတယ်မှာဧည့်သည်တယောက်မှလက်ခံထားတာမျိုးမရှိပါဘူး။ဟိုတယ်ကြီးတစ်ခုလုံးကဆယ်စုနှစ်တစုစာလောက်ဖလာကြီးဖြစ်နေခဲ့တာပါ။ဒါပါကြောင့်လေအဲ့ဒီဟိုတယ်အတွင်းပိုင်းကဘလို့ပုံစံမျိုးရှိလို့လဲ။ပြီးတော့အဲ့ဒီဟိုတယ်ထဲမှာနေခဲ့ဘူးသူရောရှိသလား။ဒီဗီဒီယိုကတော့မိတ်ဆွေတို့ကို Hotel of Doom ဂျူဇိုးဟိုတယ်လို့ခေါ်တဲ့ဟိုတယ်ကြီးစုကိုပို့ဆောင်ပေးသွားမှာဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Double Power မြန်မာ YouTube Channel ကနေပြန်လည်ပြီးကြိုဆိုပါတယ်။မြောက်ကိုရီးယားနိုင်ငံမှာသတင်းအချက်အလက်တွေကိုအစိုးရကထိန်းချုပ်ထားတဲ့အတွက်ကြောင့်အဲဒီနိုင်ငံရဲ့မှန်ကန်တိကျတဲ့သတင်းတွေကိုစုဆောင်းဖို့ကမလွယ်ကူပါဘူး။ဥပမာပြောရရင်လွန်ခဲ့တဲ့3လလောက်ကအမေရိကန်နိုင်ငံဆက်သားတယောက်ကမြောက်ကိုရီးယားနိုင်ငံတွေကိုဝင်ရောက်သွားခဲ့တဲ့ကိစ္စနဲ့ပတ်သက်လို့အကြအားလုံးကသတင်းအမောင်ချခံထားရပါတယ်။မြောက်ကိုရီးယားနိုင်ငံကတော့အဲဒီဆက်သားကအမေရိကန်နိုင်ငံရဲ့ဒီစနစ်တွေကိုမကြိုက်တာကြောင့်ဒုက္ခသည်အနေနဲ့မြောက်ကိုရီးယားနိုင်ငံကိုလာရောက်ခိုးလုံနာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။တကယ်ပဲသူတို့ပြောတဲ့အတိုင်းမှန်နေသလား။မြောက်ကိုရီးယားနိုင်ငံကတော့ကမ္ဘာပေါ်မှာဒီကြားအဖြစ်ဆုံးနိုင်ငံတစ်ခုဖြစ်ပါတယ်။အကျွဲမဲ့အာဏာရှင်စနစ်အကျင့်သုံးမှုကြောင့်အဲ့ဒီနိုင်ငံရဲ့အာဏာရှင်စနစ်အတွင်းကဘဝတွေအကြောင်းသိရဖို့တော့ခက်ခဲလာပါတယ်။ဒါပေမဲ့မြောက်ကိုရီးယားနိုင်ငံအပေါ်တခြားသူများရဲ့အမြင်ကတော့နိုင်ငံအတွက်အရေးပါလာတဲ့အတွက်မြောက်ကိုရီးယားအစိုးရအနေနဲ့နိုင်ငံကုန်ဆောင်အထိမ့်မဲ့ရုပ်တုအမြောက်အများကိုမြို့တော်ပြုံးရမ်းမှာဆောက်လုပ်ထားခဲ့ပါတယ်။ကြီးမားလာတဲ့မိုးမျောတိုက်ကြီးတွေနဲ့အထင်ကြီးလောက်လှပတဲ့ရုပ်တုကြီးတွေကိုမြောက်ကိုရီးယားနိုင်ငံကခင်မီပီကျွဲဝချမ်းသာကြောင်ပြသဖို့အတွက်ဆောက်လုပ်ခဲ့ကြပါတယ်။ Ryan Union Hotel အကြောင်းကိုတော့နားလည်ဖို့ဆိုရင်ကျွန်တော်တို့အနေနဲ့မြောက်ကိုရီးယားနိုင်ငံရဲ့သမိုင်းအချင်းချုပ်ကိုသိရဖို့လိုအပ်ပါတယ်။ဒီနားမှာမိတ်ဆွေတို့အတွက်သတင်းကောင်းလေးရှိပါတယ်။မိတ်ဆွေကစာအုပ်ဖတ်မယ်ဆိုပြီးတော့မှစာအုပ်တွေဝယ်ထားတယ်ဒါပေမဲ့မဖတ်ဖြစ်ဘူးအချိန်မပေးနိုင်ဘူးစာအုပ်တွေပတ်ဖို့အချိန်မထုတ်နိုင်ဘူးဖြစ်နေတယ်ဆိုရင်တော့မိတ်ဆွေတို့အတွက်ကျွန်တော်တို့ The Well Power Audio Book Application လေးနဲ့မိတ်ဆက်ပေးခြင်းပါတယ်။အပြတ်တောင်းမရှိ original အတိုင်းအတန်းနှင်းစာအုပ်ပေါင်းများစွာအနက်ကိုကြရာစာအုပ်တို့ကိုကောက်ရေးပြီးတော့မှကားစီနေမယ်ဖြစ်ဖြစ်ဟင်းချက်နေမယ်ဖြစ်ဖြစ်အချိန်မရွေးနေရာမရွေးနားဆင်နိုင်ပါတယ် YouTube ပေါ်ကလိုကြော်ညာရီအနောက်ရှက်တွေအတွက်မပူရတော့ဘဲနဲ့နေ့စဉ်စာအုပ်တွေတအုပ်ကိုလည်းနားဆင်ခံစားရရှိမှာဖြစ်ပါတယ်ပြီးတော့မိတ်ဆွေတွေအားပေးသောပမာဏရဲ့20ရာခိုင်နှုန်းကိုဥပမာ6လအတွက်မဘာဝင်ကြီးဖြစ်တဲ့26000ရဲ့20ရာခိုင်နှုန်း9200ကိုမိဘမဲ့ Gary ဘူပါရီတာ Cancer Foundation နဲ့တခြားသောအကူအညီလိုအပ်တဲ့နေရာအသီးသီးတွေမှာလာစင်းရမြလူတန်းသွားမှာဖြစ်ပါတယ်။ဒါကြောင့်အခုပဲ comment မှာပင်ထားတဲ့ Fiber Telegram Facebook Messenger တွေကတစ်ဆင့်ဆက်သွယ်အားပေးနိုင်ပါတယ်ခင်ဗျ။ Application link ကိုလည်းတွဲပေးထားပါမယ်။အခမဲ့စာအုပ်လေးတွေနဲ့စမ်းနာစဉ်ကြည့်နိုင်ပါတယ်ခင်ဗျ။1945ခုနှစ်မတိုင်ခင်အထိကိုရီးယားနိုင်ငံကြီးတစ်ခုလုံးကဂျပန်လက်အောက်ခံနိုင်ငံတစ်နိုင်ငံဖြစ်နေခဲ့တာပါ။ဒုတိယကမ္ဘာစစ်အပြီးဂျပန်လက်နက်ချပြီးနောက်မှာတော့အရာအားလုံးကပြောင်းလဲသွားခဲ့ပါတယ်။အင်အားကြီးနိုင်ငံများရဲ့ဝင်ရောက်ဆွတ်ဖက်မှုနဲ့အတူကိုရီးယားနိုင်ငံကနှစ်ပိုင်းခွဲသွားခဲ့ပါတယ်။တော်ဘက်ချမ်းကတော့အမေရိကန်လက်အောက်ချသွားခဲ့ပြီးမြောက်ဘက်ချမ်းကတော့ဆိုဗီယက်အခုရုရှားလက်အောက်ကိုရောက်ရှိသွားခဲ့ပါတယ်။ရှားလက်အနေနဲ့ထောင်ကိုရီးယားနိုင်ငံကဒီမိုကရေစီစနစ်ကျင့်သုံးတဲ့နိုင်ငံအနေနဲ့ဒေါ်အောင်ချင်းတိုးတက်လာခဲ့ပြီးတော့မှကမ္ဘာနဲ့အဆက်အသွယ်မပြတ်ရှိနေခဲ့ပါတယ်။မြောက်ကိုရီးယားနိုင်ငံကတော့ကွန်မြူနစ်အလံထောင်ခဲ့ပြီးတော့အကျွေးမဲ့အာဏာရှင်စနစ်ကျင့်သုံးခဲ့ပါတယ်။အဲ့ဒီအချိန်ကစပြီးတောင်နှင်းမြောက်နိုင်ငံကရန်သူတွေဖြစ်လာခဲ့ကြပါတယ်။နိုင်ငံသားပြိပခါတွေကအမြင့်ဆုံးဖြစ်လာခဲ့ပြီးတော့မှ1950ခုနှစ်မှာကိုရီးယားပြည်တွင်းစစ်စတင်ဖြစ်ပွားခဲ့ပါတယ်။အဲဒီစစ်ပွဲက3နှစ်ကြာမြင့်ခဲ့ပြီးတော့မှအသက်ပေါင်း4သန်းလောက်ကိုနှုတ်ယူသွားခဲ့ပါတယ်။အဲဒီစစ်ပွဲကြောင့်တောင်နှင်းမြောက်နှစ်နိုင်ငံကြားကွယ်လွယ်မှုတွေကိုပို့ပြီးတော့မှအခြေခံမှလာစေခဲ့ပါတယ်။အဲဒီအချိန်ကစပြီးတော့နေချာမြင့်ကကိုရီးယားနိုင်ငံကိုနှစ်ပိုင်းကွဲသွားစေခဲ့ပါတော့တယ်။စစ်ပွဲပြီးမှအပြစ်ခတ်ရက်စေးတွေလုံဆောင်ခဲ့ကြပြီးမယ်လေ။အချိန်နဲ့များတော့အကြမ်းဖက်မှုဖြစ်ရတဲ့ကဖြစ်ပွားခဲ့ကြပြီးတော့နှစ်နိုင်ငံကြားဆက်ဆံရေးကမခိုင်မာလာပါဘူး။နောက်တဲ့ဆယ်စုနှစ်အနည်းငယ်လောက်ကြော်သွားကြရအောင်။တောင်နှင်းမြောက်ကိုရီးယားနိုင်ငံကရံပတ်တီဖြစ်နေကြတော့မှာပဲ။1986မှာတော့ဗန်ကိုရီးယားကမ်ပဏီတခုကစင်ကာပူနိုင်ငံမှာဟိုတယ်တခုတည်ဆောက်ခဲ့ပါတယ်။အဲ့ဒီဟိုတယ်ကြီးကအဲ့ဒီအခေတ်ခါတုန်းကကမ္ဘာပေါ်မှာအမြင့်မားဆုံးဟိုတယ်ကြီးဖြစ်ခဲ့ပါတယ်။နောက်တဲ့နှစ်အကြာမှာတော့ဗန်ကိုရီးယားနိုင်ငံကပဲအိုလံပစ်ပြိုင်ပွဲကြီးကိုလက်ခံကျင်းပခဲ့ပြီးတော့နိုင်ငံကုန်သတင်းပုံမှုတိုးတက်လာခဲ့ပါတယ်။အဲ့ဒီအချိန်မှာတော့မြောက်ကိုရီးယားကောင်းဆောင်ဖြစ်တဲ့ကင်အီဆွန်ကတော့အဲဒီလိုတောင်ကိုရီးယားနိုင်ငံကတိုးတက်လာနေတာကိုသဘောမကျပါဘူး။ဒါကြောင့်မဲ့မြောက်ကိုရီးယားဘက်ကလှုပ်ဆောင်မှုတွေစတင်လာခဲ့ပါတယ်။
1989ခုနှစ်မှာတော့မြောက်ကိုရီးယားနိုင်ငံကကမ္ဘာ့ကျောင်းသားနဲ့လူငယ်များပွဲတော် World Festival of Youth and Students ကိုလက်ခံကျင်းပခဲ့ပြီးတော့မှနိုင်ငံပေါင်း198နိုင်ငံကလူပေါင်း1000ကျော်လောက်မြောက်ကိုရီးယားမြို့တော်ကိုလာရောက်ဆင်နွှဲခဲ့ကြပါတယ်။တက်ဆက်ထဲမှာပဲလာရောက်လေပဲကြသူတွေအတင်ကြီးအံ့ဩနိုင်ကြစေဖို့အတွက်ဒေါ်လာ4ဘီလီယံကိုမြို့တော်ပြောင်းရန်ကိုအလှဆင်ဖို့အတွက်အသုံးပြုခဲ့ပါသေးတယ်။အဲ့ဒီပတ်စံတွေကိုလမ်းအသစ်တွေဖောက်လုပ်ဖို့နဲ့အားကစားကွင်းကြီးတွေဆောက်လုပ်ဖို့အတွက်အသုံးပြုခဲ့ကြပါတယ်။အဲ့ဒီနောက်မှာတော့ဟိုတယ်အသစ်ကြီးတစ်ခုတည်ဆောက်ဖို့အတွက်အစီအစဉ်တွေရေးဆွဲခဲ့ကြပါတယ်။မြောက်ကိုရီးယားနိုင်ငံကသူတို့ရဲ့ဟိုတယ်အသစ်ကိုတောင်ကိုရီးယားနိုင်ငံရဲ့အမြင့်ဆုံးဟိုတယ်ထက်104မီတာလောက်ပိုမြင့်စေဖို့ကြိုးပမ်းခဲ့ကြပါတယ်။အဲ့ဒီအတွက်ဆောက်လုပ်ရေးအစီအစဉ်တွေက Eiffel Tower ကိုဆောက်လုပ်စဉ်ကထက်ပိုမိုရှုပ်ထွေးခဲ့ပါတယ်။ Ryanion Hotel ကြီးအတွက်ရေးဆွဲခဲ့တဲ့အစီအစဉ်တွေကတခြားဟိုတယ်တွေနဲ့မတူဘဲထူးခြားလာပါတယ်။85ဒီဂရီစောင်းထားတဲ့တောင်ပံ3ခုကိုအမိုးဝိုင်းထက်မှလာဆောင်တဲ့ပုံစံမျိုးဒီဇိုင်းဆွဲထားခဲ့တာပါ။ဟိုတယ်ဒီဇိုင်းကပိရမစ်တောင်နဲ့ဒုံးမြန်တို့နဲ့ဆင်တူပါတယ်အထက်ပေါင်း105ထပ်ပါရှိပြီးတော့မှအခန်းပေါင်း3000ကျော်ပါဝင်ဖွဲ့စည်းထားပါတယ်စုစုပေါင်းဆိုရင်3000နဲ့6000စတူရန်မီတာအကျယ်ဝန်းရှိပါတယ်အဲ့ဒီအပြင်ကိုဘိုလင်းကစားခွင့်နဲ့နိုင်ကလပ်တစ်ခုလည်းထည့်သွင်းဖို့ဒီဇိုင်းရေးဆွဲထားတာပါဟိုတယ်ထိပ်ဆုံးအထက်အမိုးကုန်းရဲ့ထိပ်ခုံးနေရာမှာတော့စားသောက်ဆိုင်5ခုအတွက်နေရာရှိပါသေးတယ်ပတ်ဝန်းကျင်ပပတ်လေးကိုကြည့်ရှုခန်းစားနိုင်မှုအတွက်360ဒီဂရီပတ်လေးလှည့်နိုင်အောင်လည်းဒီဇိုင်းကရေးဆွဲထားပါသေးတယ်1989ခုနှစ်မှာတော့မြောက်ကိုရီးယားနိုင်ငံကဟိုတယ်ကိုစတင်တည်ဆောက်ခဲ့ပါတယ်။နောက်နှစ်နှစ်အကြာကမ္ဘာ့ကျောင်းသားနဲ့လူငယ်များပွဲတော်နဲ့အချိန်ကြိုက်ပဲဟိုတယ်ဖွင့်ပွဲကိုကျင်းပနိုင်မှုစီစဉ်ခဲ့ကြပါတယ်။တစ်သက်ပြီးတစ်သက်150သက်ပြည့်အောင်တည်ဆောက်ခဲ့ကြပြီးတော့အဆောင်အုံကြီးကလည်းတပြေးပြေးမြင်းတစ်သက်မြင်းလာခဲ့ပါတယ်။ဒါပေမဲ့ဆောက်လုပ်ရေးစပြီးနှစ်နှစ်အကြာမှာဖွင့်ပွဲလုပ်ဖို့ဆိုတာကမဖြစ်နိုင်ခဲ့ပါဘူး။နိုင်ငံတကာကလာရောက်ခဲ့ကြတဲ့ဧည့်သည်တော်တွေကိုတခြားသောဟိုတယ်တွေနဲ့သာတည်ခုဖို့စီစဉ်ခဲ့ကြရပါတော့တယ်။Ryanion Hotel ကြီးရဲ့ဖွင့်ပွဲကိုတော့1992ခုနှစ်ကိုရောင်းရွှေ့အစီအစဉ်ခဲ့ကြပါတယ်။ဒါပေမဲ့1992ခုနှစ်မှာတော့ဆိုဗီယက်ပြည်ထောင်စုကြီးပြိုကွဲသွားခဲ့ပြီးစစ်ရေးတိုက်ပွဲကလည်းပြီးဆုံးသွားခဲ့ပါတယ်။ဆိုဗီယက်ပြည်ထောင်စုရဲ့ကြာဆုံးမှုနဲ့အတူမြောက်ကိုရီးယားနိုင်ငံကလည်းသူတို့ရဲ့ကျော်တော်နောက်ကနိုင်ငံကြီးကိုဆုံးရှုံးခဲ့ရပါတယ်။နောက်တစ်နေ့အကြာမှာတော့ဟိုတယ်ကြီးရဲ့အမြင့်က330မီတာကိုရောက်ရှိလာခဲ့ပြီးတော့သူ့ပတ်ဝန်းကျင်မှာရှိတဲ့အဆောင်အအုံထက်မြင့်မားခဲ့ပါတယ်။ဒါပေမဲ့လည်းဆောက်လွေပြီးဆုံးမှုကတော့အဝေးကြီးလူနေပါသေးတယ်။ဟိုတယ်ဖွင့်ပွဲအခမ်းအနားကိုဘယ်တော့မှမပြုလုပ်ခဲ့ကြရပါဘူး။အဲဒီအချိန်မှာဟိုတယ်ဆောက်လုပ်ရေးကုန်ကြစည်ကအမေရိကန်ဒေါ်လာ850မီလီယံကုန်သွားပြီးပြီဖြစ်ပြီးတော့မြောက်ကိုရီးယားအနေနဲ့ဆောက်လုပ်ရေးလုပ်ငန်းစဉ်တွေဆက်လက်လှုပ်ဆောင်မှုအတွက်ကိုငွေကြေးပြတ်လည်သွားခဲ့ပါတယ်။1993ခုနှစ်မှာတော့ဆောက်လုပ်ရေးကိုလုံးဝရပ်ဆိုင်းခဲ့ပါတယ်။တခြင်းကနိုင်ငံကုန်ကိုမြင့်တင်ပေးဖို့စတင်ခဲ့တဲ့ဟိုတယ်ကြီးကအခုအချိန်မှာတော့နိုင်ငံတော်ရဲ့မျက်စိစပွဲမွေးစူးစီရာတစ်ခုဖြစ်လာခဲ့ပါပြီ။အဲဒီဟိုတယ်ကြီးမှာပရင်းပေါက်တွေတောင်မှမတက်ဆင်ဖြစ်လိုက်ပါဘူး။မိဂိုရအဆောင်အခွန်ကြီးပဲကြံရှိခဲ့တာပါ။ပူဟောင်းနေတဲ့အင်္ဂလိပ်ပုံကြီးလားဖြစ်နေပြီးတော့မှဟိုတယ်အမိုးထက်မှလည်းပြစ်ထားခံထားရတဲ့တန်ကြီးအလေးလေးနဲ့ဆောက်လွေကရင်းကြီးကနှစ်ပေါင်းများစွာတည်ရှိနေပါတော့တယ်။တချိန်တည်းမှာပဲမြောက်ကိုရီးယားပြည်သူတွေကအစားအစာပြက်လက်မှုတန်းကိုအလူလေခံခဲ့ရပါတယ်။မြောက်ကိုရီးယားနိုင်ငံကြီးကစီးပွားပြက်ကက်ကြုံတွေ့ခဲ့ရပါတယ်။အဲ့ဒီအရာနဲ့အတူငံ့မော့ခေါမမှုကကြီးကလည်းကပ်ပါလာခဲ့ပါတယ်။အထာပတ်ပစ္စည်းတွေပြက်လက်တာ၊လျှက်စစ်ဆန်အားပြက်လက်တာ၊ကျန်းမာရေးဆောင်ရှားမှုတွေမရှိတော့တာတို့ကိုမြောက်ကိုရီးယားပြည်သူတွေခံစားခဲ့ကြရပါတယ်။အဲ့ဒီအချိန်မှာပဲကင်ဂျုံဟီကမြောက်ကိုရီးယားနိုင်ငံရဲ့အာဏာရှင်အသစ်ဖြစ်လာခဲ့ပါတယ်။သူ့အနေနဲ့မြောက်ကိုရီးယားနိုင်ငံရဲ့အာဏာချက်တွေကိုကဘာကိုမသိစေချင်ခဲ့ပါဘူး။ကိစ္စရဲ့တော်တော်များများမှာနိုင်ငံရေးအကြောင်းပြချက်များပြပြီးတော့မှကယ်ဆယ်လုပ်ငန်းဆောင်တာများများကိုညှင်းပယ်ခဲ့ပါတယ်။တစ်ချိန်နဲ့လောက်မှာပဲ Ryanion Hotel ကြီးရဲ့ပုံကြီးကပြောင်းရွှေ့မျိုးတော်ကနေပြောက်ွယ်သွားခဲ့ရပါတယ်။နိုင်ငံအာဏာပိုင်တွေကပြောင်းရွှေ့မျိုးတော်ရဲ့ဓာတ်ပုံတွေမှာRyanion Hotel ကြီးကိုဖယ်ရှားခဲ့ပြီးတော့မှအတည်စီခဲ့တာကြောင့်ဖြစ်ပါတယ်။ဆောက်လုပ်ရေးလုပ်ငန်းစဉ်ကြီးရဲ့မအောင်မြင်မှုတွေ၊တိုင်းပြည်ငွေကြေးကျပ်တီးခြင်းရဲ့ပြရုပ်ဖြစ်တဲ့ Ryanion Hotel ကြီးကိုသမိုင်းကနေဖယ်ရှားပစ်ခဲ့ပါတယ်။ဆောက်လုပ်ရေးရန်နာပြီး15နှစ်အကြာလောက်မှာတော့တိုးတက်မှုတွေရုတ်တရက်ဖြစ်ပေါ်လာခဲ့ပါသေးတယ်။ Orascom ဆိုတဲ့ AJ ဆောက်လုပ်ရေးကုမ္ပဏီကဟိုတယ်ကြီးရဲ့ပြင်ပောက်တွေတက်ဆင်မှုအထက်ငှားရင်ခဲ့ပြီးတော့အဆောင်အုံရဲ့အပြင်ပိုင်းပုံမှန်သွင်ပြင်ကိုပြောင်းလဲပစ်ခဲ့ပါတယ်။2011ခုနှစ်မှာတော့ကင်ဂျုံဤကွယ်လွန်သွားခဲ့ပြီးသူ့ရဲ့သားဖြစ်တဲ့ကင်ဂျုံအန်ကအာနာရလာခဲ့ပါတယ်။အဲ့ဒီနေ့ထဲမှာပဲဟိုတယ်ဆောက်လွေပြီးစီးသွားခဲ့ပါတယ်။ဂျာမနီစင်ကာဟိုတယ် group ဖြစ်တဲ့ Kambinski ကအဆောင်အပေါ်ပိုင်းမှာဟိုတယ်ခန်းပေါင်း150ကိုပြင်ဆင်သွားမယ်လို့ထုတ်ပြန်ခဲ့ပါတယ်။နှစ်ပေါင်းများစွာစောင့်ဆိုင်းခဲ့ရတဲ့ဟိုတယ်ဖွင့်ပွဲကြီးလုပ်နိုင်ဖို့အတွက်လမ်းကြောင်းပေါ်လာခဲ့ပါတယ်။ဒါပေမဲ့အဲ့ဒါကလည်းအမှန်တကယ်ဖြစ်မလာခဲ့ပါဘူး။2013ခုနှစ်မှာတော့မြောက်ကိုရီးယားနဲ့အနောက်နိုင်ငံများကြားနိုင်ငံရေးတင်းမာမှုတွေမြင့်တက်လာခြင်းကြောင့် Kambinski Company က project ကိုဖျက်သိမ်းခဲ့ပါတယ်။ဒီနေ့ဒီတိုင်းအောင်ဟိုတယ်ကိုဖွင့်လှစ်နိုင်ခြင်းမရှိခဲ့ပါဘူးအစားအုံတွေကိုလည်းဘယ်သူမှဝင်ရောက်ခွင့်မပေးခဲ့ပါဘူးစီစဉ်ထားခဲ့တဲ့မရေမတွက်နိုင်အောင်များပြားတဲ့အခန်းတွေထဲမှာ
ဲ့တဲ့တယောက်လေးတောင်မှတဲခုနိုင်ခဲ့ခြင်းမရှိပါဘူးအခုအချိန်မှာတော့အဲ့ဒီဟိုတယ်ကြီးကို Hotel of Doom ဂျိုဆိုဟိုတယ်လို့နာမည်ပြောင်းတွင်လာခဲ့ပါတယ်အလှပဆုံးဖန်တီးထားခဲ့တဲ့ဟိုတယ်ရဲ့အပြင်ပိုင်းတွင်ပြင်းနေတောင်မှအဆောင်အတွင်းကနိုင်ရနေရစတင်ပျက်စီးနေပြီဆိုတာကိုမဖုံးကွယ်ထားနိုင်ပါဘူးကျန်းကျင်ပညာရှင်တွေကတော့ဟိုတယ်ကိုတိဆောက်ထားခဲ့ပုံကခိုင်မာမှုမရှိဘူးလို့ဆိုကြပါတယ်ကွန်ကရစ်အများအပြားအသုံးပြုထားပြီးမယ်လေစတီးအသုံးပြုခဲ့ခြင်းမရှိတာကြောင့်ပဲဖြစ်ပါတယ်2014ခုနှစ်မှာအဲ့ဒီဟိုတယ်လိုမျိုးကွန်ကရစ်သားတွေပဲအသုံးပြုပြီးတော့မှတည်ဆောက်ထားတဲ့မိုးမြော်တိုက်တလုံးကလည်းပြုံရံမျိုးတော့မှပြူကျပျက်စီးခဲ့ပါတယ်။ဟိုတယ်အကောင်းစားကြီးတွေကြောင့်ကြော်ကြားမယ့်အစားမြောက်ကိုရီးယားနိုင်ငံဟာနျူကလ িয়ার လက်နက်စမ်းသပ်ခြင်းတွေပြည်သူများရဲ့ဆင်းရဲမွေးတည်မှုတွေကြောင့်ကြော်ကြားခဲ့ပါတယ်။2018ကနေစပြီးတော့မှမိုင်ယွန်လွန်ဟိုတယ်အဆောက်အဦကြီးကိုဝါဒပြန့်မှုအတွက်အသုံးပြုခဲ့ပါတယ်။အဆောက်အဦအပြင်ပိုင်းကို LED မီဒီပေါင်းထောင်ချီပါတဲ့ပုံရိပ်ပုံစကရင်တစ်ခုအဖြစ်ဖန်တီးခဲ့ပြီးတော့မှ၄မိနစ်စာဗီဒီယိုတွေကိုထပ်ခါတလေလေပြသခဲ့ပါတယ်။မြောက်ကိုရီးယားနိုင်ငံသမိုင်းများနဲ့နိုင်ငံရေးကြွေးကြော်သံများပြသခဲ့ကြပါတယ်။အဆောက်အုံတစ်ပိုင်းမှာတော့မြောက်ကိုရီးယားနိုင်ငံအလံကြီးလွှင့်ထားပါတယ်။အချိန်နဲ့အမျှမြောက်ကိုရီးယားနိုင်ငံရဲ့စင်ဟာကျေဝချမ်းသာမှုနဲ့အာဏာတို့ကိုလောဘစိတ်များလွန်ခြင်းကအကျွင်းမဲ့အာဏာရှင်စနစ်ရဲ့အကြဆုံးမှုတို့ကိုဖြစ်ပေါ်လာစေခဲ့ပါတယ်။အပြင်ပိုင်းအလှဆင်ထားတာတွေရဲ့အထက်ကိုထိုးပေါက်မြင်အောင်ကြည့်မယ်ဆိုရင်တော့အကြီးတန်းတဲ့လက်တွေ့ဘဝတွေကိုမိတ်ဆွေတို့မြင်တွေ့ကြရမှာပါ။ဒီနေ့တက်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကတော့မြောက်ကိုရီးယားဟိုတယ် project ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျကျွန်တော်တို့ရဲ့ The World Power မြန်မာ YouTube channel လေးကိုလည်းလက်က subscribe လုပ်ထားပေးပါဦးဘေးနားကနေဒီပဲလေးကိုလည်းနှိပ်ပေးထားပါအောင်ခင်ဗျအားလုံးကိုထူးပဲကျေးဇူးတင်ပါတယ်